อาเมนพระองค์ทรงอาศิลุจอมุโดติจามินีมาริยาเมนอกุเปญนอมุบีทิคิมะติแลตันศีลโตวินโนอาภิปริตริสวยอยู่รอมุบีกงเจซุรอเนปิสสนอมุโดมาริยาทิคิมะมิงลาภิเสตริพระทิคินีทิคิมะไนเจวนจอมุยเมยมะติกาโรเนทิคิมะติมุเมตจอมุติทิคิมะยวนอนไนปริตริอยู่รอมุโดเยซูติแลมุเมตจอมุติเมสวาพระอีเมรอตันศีลโตมาริยายะคุมะสายวย ဒေဂန်ဤတွင်အပြည့်ရှိသူကျွန်တော်တို့ဖုံးကားစတောင်းတော်မူပါအာမင်ကျွန်တော်ကဖျားသခင်ကြုံမာတည်ကျွန်မနဲ့အမိတော်အတိုင်းဖြစ်ပါစေသောကောင်းကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရီယာသခင်မအမင်္ဂလာဖြစ်စေသတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိမတကာရင်သခင်မသည်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသတ်၏ရုံတော်ယေရှုသည်လည်းမမြတ်တော်မူသည်မြတ်စွာဘုရား၏မေတော်တန်ရှင်သောမာရီယာယခုမှစ၍
ta di la lu ri phit ko yu saung naw mu yi chinar du le tin sha swa a yu khan yu ni raw mu bi kong jesu raw ni phit saung naw mu daw maria thakin ma mingla phit se thari phya thakin ni thakin ma nai chain mu taw mu ye mai ma da ga rin thakin ma di mu myet taw mu di thakin ma yi wan naw nai pray thari yu raw mu daw yesu di le mu myet taw mu di myet swa phya yi me raw ta shin daw maria yi khu ma sa ywe ပြရှင်တန်ရှင်သောမေတော်ကျွန်တော်တို့ဖို့ငါဆုတောင်းတော်မူပါအာမင်ပြရှင်တန်ရှင်သောမေတော်ကျွန်တော်တို့ဖို့ငါဆုတောင်းတော်မူပါကျွန်တော်တို့ဒီလဲခရစ်တုရဲ့ဂရုတော်အတိုင်းခံနိုင်ပါလိမ့်မည်ဆုတောင်းကြဆိုအိုဖျားသခင်တကြားကမိန်တော်ပြန်ရွေးဒါရောမြတ်သခင်ယေရှုသည်လူရိဖြစ်ကိုယူတော်မူပြီးတော့ဝမ်းမြရာသရင်ကိုကြားသိရသောကျွန်တော်တို့သည်ဂရုတော်ကဆူရမှာဆာ၍ခရစ်သူ၌သိခံတော်မူခြင်းဂရုတော်အ
ပြည့်ရွှင်လျှောက်ပန်းပါသည်အာမင် နေစင်နေတဲ့ပူဇော်ခြင်းမြတ်တာဩသခင်ယေရှုရှင်၎င်းတော်ဤနေ့၌ကျွန်တော်လိုအပ်သမျှအကြံအသမျှခံရသမျှသောဒုက္ခများနှင့်ပွင့်သမျှသောဆုတောင်းမြတ်တာများကိုရွှေစိတ်ကြံတော်နှင့်တလုံးကြော်ရီထားပြီးလင်တန်ရှင်းစင်ကြယ်သောမေတော်ဤနှလုံးတော်ကိုအမိပြုလျက်ကိုရောအားခြင်းမှုစောပါသည်အာမင်သခင်ယေရှုစင်ထားတော်မူသောမြတ်တာကောင်းကင်ဘုံ၌ကျွန်တော်တို့ဖြစ်ပါဂရိနာမာရာအာယူသည်လေးမြတ်ခြင်းရှိပါစေသော ကိုယ်တော်၏နိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့သူမြေကြီးပေါ်၌လည်းကိုယ်တော်၏လိုတော်သည်ပြည့်စုံပါစေသောနေစမပြတ်အလွန်ရှက်သောအရာအစားတို့ကိုကျွန်တို့တို့အားယနေ့၌ပင်ပေးသနာတော်မူပါကျွန်တို့ကိုထိခိုက်ကျွလွန်သောသူတို့အားကျွန်တို့တို့အခွင့်အသက်ကဲ့သို့ကျွန်တို့၏ပညာကိုလည်းခွင့်လွှတ်တော်မူပါနောက်ဆက်ခြင်းမှုတို့၌ကျွန်တို့တို့ကိုပါဝင်ခြင်းရှိစေပါလျက် မကောဟုသမြနေကိလုစေတော်မူပါအာမင်တခြားတမန်တော်ကမာရိယအနုဆက်ခြင်းမြတ်တာဂုံကျေးစွာနေပြေဆုံးတော်မူသောမာရိယသခင်မအာမင်္ဂလာဖြစ်စေသတည်းဖခင်သည်သခင်မ၌ကျင့်တော်၍မိမတကားရောရင်သခင်မသည်မြတ်တော်မူသည်သခင်မ၏ဝန်တော်၌ဘရေဒရီရောသောယေရှုသည်လည်းမြတ်တော်မူသည်မြတ်စွာဖခင်၏မေတော်တန်ရှင်သောမာရိယ၏ခွန်မဆိုင်၏ ဒေဂာနီရင်ပြည့်ရှိသူကျွန်တော်တို့ဘုရားဆုတောင်းတော်မူပါအာမင်တပည့်ကြီးတန်ဃာတော်ရူစင်ရထားသောယုံကြည်ခြင်းအချို့အလုံးစုံကိုတန်နာတော်မူထားသောမိမိတို့ကိုဖန်ဆင်းတော်မူထားသောခမည်းတော်ဖခင်ကိုယုံကြည်လေးမြတ်ခြင်းရှိပါ၏ခမည်းတော်၏တပါးတော်သားတော်ယေရှုခရစ်ကိုကျွန်တော်တို့သည်သခင်သည်တန်ရှင်သောဝိညာဉ်တော်အားဖြင့်ပရိသတ်ရုံမူ၍ကညာမာရိယမှာဖွားမြင်တော်မူသည် ပုံစီယူပီလာသူမဲလက်ချက်ဒုက္ခချွေရခြင်းခံတော်မူ၍တကျင်း၌တထားသဖြင့်တတ်တော်ထွေးရအလောင်းတော်ကိုသင်ချုပ်သည်အောင်းနေရအယတ်သို့ဆင်းကြတော်မူ၍တရားနေရသည်သူတို့အစုမှရှင်မြန်ချမ်းမြောက်ကြုံသည်ကောင်းကင်ဘုံသို့တက်တော်မူ၍အလုံးစုံကိုတိုင်လိုက်တော်မူသောခမည်းတော်ဖျားလက်ရပမှထိုင်နေတော်မူသည်ထိုမှရှင်သူသည်သူတို့ကိုဆင်းရဲစေကြတော်မူရန်ကြွလာတော်မူလိမ့်မည်ဤကြောင့်ချက်တို့ကိုယုံကြည်လေးမြတ်ခြ
ตรอดุเมียบ้องหลุดิลงจวาริพี่เวอัจฉินญ์จุกุตรุขันษายาจาอะจิหุตะเมียโกลจองกุขันนาชิเมนทามยามิจาสินทาระตะชินีอะจองโนกุเล
ယုံကြည်ခြင်းမြတ်တာမာယာခြင်းနဲ့ကဲ့သစ္စာသမားရင်းနဲ့ပြည့်စုံတော်မူသောဦးမြတ်စွာဘုရားသခင်ကိုရိုင်းပြားရိတော်နေကြီးတန်ရှင်တော်ကတလေတ္တသင်တော်တုန်နေမြောက်ကိုတည်းမြဲစွာကျွန်တော်ယုံကြည်ခြင်းရှိပါသည်မျောလင်းခြင်းမြတ်တာအားလုံးစုံကိုတနိုင်တော်မူသောအနန္တကရုဏာတနာခြင်းနဲ့ပြည့်စုံတော်မူသောဟာရမယာဂရုဏာနိုင်လေမြဲကြည်တော်မူသောဦးမြတ်စွာဘုရားသခင် ယေရှုခရစ်သည်ခင်ကုသိုလ်အကျိုးဆက်ကိုထောက်၍ကျွန်တော်မိသားအဖြစ်တို့ရဲ့ခွင့်ချမ်းသာကိုလကောင်းယခုဝ၌ကိုရိုင်းယေရှုတော်ကိုလကောင်းကိုရိုင်းပြည့်ညတ်တော်ကိုစောင့်တိုင်းပါမူ။နောက်မွား၌ခြားရချမ်းသာကိုရပါမည်အကြောင်းကျွန်တော်တောင်းကြမျှော်လင့်ခြင်းရှိပါ၏။ခြေလေးမြတ်ခြင်းမြတ်တာ။အိုမြတ်စွာဘုရားသခင်ကိုရိုဒီတိုင်းတိကောင်းမြတ်တော်မူ၍ဂုဏ်တော်ပေါင်းတို့နှင့်ဆုံတော်မူသောကြော
jin shi ba di nyat swa phya shin pinyat daw di se ba ri phya ta su a pye mi di ya tat taw ko phya ma nen ko kwe chin ma pyu ne phya shin in na ma taw myat ko myo ma de thong saung chin ko ma pyu ne phya shin ta den pwe ne ro ko saw lo mi ba ro a yu di chin ko pyu lo Luita go the poaching on the unit, Kamako night, children sing on the unit. Do you just show Sago, call you Jim of Unit, Muda the day can sing on the unit. Do you damn Yago does send Jim machine sailing? Do you just show Sago, Lucian all of us say machine sailing? A thing or eating with all the chow body. The Ning and Nene, Bada would be up when it or not miss out the Aram Yago, now you go low. The Nili and there's all the Jay Abakshi go low. Pascawe Kalana Gromiago, Pinugolo, Washang Jinni, Dashang Jin, Piami Nirugu Salo, Yahantangarua, Topa, Kuni Jingo Pulo, let her take my chimpwe and move Mapuati, Kalaniro Night, Shangolo. ဆေယစတလနထောင်းစတေမိဆိုင်ရွေချမ်းများရှာရောကျမန်းစင်ဟီဝင်းရင်ထာရဒုက္ခချမ်းသာခန်းစားရရှိစေရန်OSC ပသိမ်ဖက်မလီမှတောင်းခံခြင်းဖျားသခင်ထံမှဂျွန်ဘောလ်2စီဖြူပြေအားလိုအပ်နေသောကောင်းချီးမင်္ဂလာဖျားရန်နှင့်ကျမ်းမာခြင်းဝင်းရင်ကာယခွန်အားနှင့်ညဉ့်ပညာအလင်းကျေးဇူးပေးသနာပါယံမိခင်ဖလော်ရာမှတောင်းလျှောက်သနာခံခြင်း စစ်တေးကဗီအယ်လာအီဝင်းရင်ထာရဒုက္ခချမ်းသာခံစားရရှိစေရန်ကိုကျော်သူစိုးနေမတူစာမိသားစုမှတောင်းခံခြင်းမန်ရော့ဘတ်ဒေါ်ဂီဒီဂျန်မှဒေါ်မိုက်ဒီဂျန်တို့ဝင်းရင်များထာရချမ်းသာခံစားရရှိစေရန်ကျန်ရစ်သူမိသားစုမှတောင်းခံခြင်းဦးကျော်ကြည်ဝင်းရင်ဖျားသခင်ရင်ဝင်မှာခိုလုံခွင့်ရရှိစေရန်ကျန်ရစ်သူမိသားစုမှတောင်းခံခြင်း အတာလီယာဆုဆမကွင်လွန်သွားသောအဖွားဆိုဖီယာဖြစ်ကျွေးဝင်ရင်နေသေးလွန်သောဝိညာဉ်များအတနာရောမြခင်ရရင်ညီသက်ချမ်းသာစွာရှိစေရန်ဆရာတော်ဂျမန်ဆင်ဟီဝင်ရင်ထာရဒုက္ခချမ်းသာခံစားရရှိစေရန်အတွက်ဇရက်ကျော်ဝင်းလိုက်မိသားစုရန်ကုန်မှတောင်းခံခြင်းကိုကျော်သူစိုးနေမတူစာမိသားစုမှကွင်လွန်သွားကြသောဝိညာဉ်များအားလုံးအတွက်မိစာတောင်းခံခြင်း မရီနာလလာအီဝင်းရင်ထာရညီသက်ချင်ရရှိစေရန်မောင်နှမဆွေမျိုးများမှတောင်းခံခြင်းဆရာတော်ဂျမန်ဆင်ဟီအီဝင်းရင်ထာရဒုက္ခချမ်းသာခံစားရရှိစေရန်စင်ကာပူရောက်ပသိမ်သာသနာမှသာသမီများမှတောင်းခံခြင်းကွင်လွန်သူမာရီယာဂျွန်မာလီဦးဂျိုဆက်စိန်ချွန်ဒေါ်မတာဝင်းမြင့်ဟီရိုအီဝင်းရင်ထာရချမ်းသာခံစားရရှိစေရန်ကျန်ရစ်သူမိသားစုမှတောင်းခံခြင်း For the souls of Ernest Jarvis, Shirley Jarvis, Melvin Jarvis, and all the souls in purgatory. For the souls of Bishop John Sehi, Father Joseph Mawin, Father Peter Thelwin, Father Edwin David, requested by Colin and Rose. Chang Myo Ma U David Myo Lin Yin Win Yin, Thara Nyin Thet Chin Ya Shi Se Yin, Jan Yit Tu Mi Ta Su Ma Taung Khan Chin. Nisashe Ya Se La Na Taung Nu Sa Ti Duin, Taiwan Nguyen Gwen Lung Do Amma Maria Lin Shin Long, စံငါရဲ့3လ2020တွင်ကွယ်လွန်သောအကိုကိုစံမြင့်ကိုကျော်ဝင်းတရက်9လ2020တွင်ကွယ်လွန်သောမိခင်ဒေါ်ရင်နုချရှိဝီ27ရက်9လ2020တွင်ကွယ်လွန်သောဖခင်ဦးလာမြင့်လင်းချန်းရနိုဝင်းရင်များထာရဒုက္ခချမ်းသာခံစားရရှိစေရန်ကျန်ရစ်သူမိသားစုမှတောင်းခံခြင်းကွယ်လွန်သူဦးစံအီဒေါ်ပလေဖိုးဤဝင်းရင်
Father Augustine, then all, Father Raphael, Amanda, Clay, no, Gwenyamia, Tara, Gay, Dinya, Shia, Antonine, Marie, Teresa, Mita, Suma, Down, Kenshin, Quelon, Dota, Gondong, Yang, and Mawinyamia, Along, Gay, and Yashia, and Dra, Tining, and Elalon, Rizado, Dagan, Saint Francis, Savior, Lungam, Yama, Down, Kenshin, Quelon, on the Pam, Miva, Bova, Sumuri, Winyamia, and Dra, Antoni, Mita, Suma, Down, Kenshin, So Stephen Winnie, Piatkin, Shimena, Pumio Guinashi, and Nima Trizama, Duncan Beaton, Mike, Kainzo Twin Winnie, Piatkin, Shimena, Pumio Guinashi, and Dre, Piatkin, Janet, then by daughter, Jesu Shemivan, Ba, Abi Panu, the Saint Duke, Lucia, the Sun Khan, a good Joseph, the Saint Timar, Jesu Shem Pasiaro, Paul Saint Tungground, Sierra German Saint He. Brother Andrew Gainwari, Winnie Nyadra, Francis Garbury, Sign, Cecilia, Yon Alma, Down Kenton, Boji Stephen Gong Lugan, Rosata Malu, Margaret Gong Luzan, Alui, Winnie Adra, Francis Garbury, Sign, Cecilia, Yon Alma, Down Kenton, Mary Zabellin, Winnie Ning Yang, and Mashido, Winnie Nyad, Tara Dukatana, Kanzaya, Shizian, Jenny Dumita, Zuma, Down Kenton, Down Jima, Baba L.A. Henry, Mami, Doselina, Das. Cyril Basilio, Ujemao, Yangoma Apu U Thomas on the Bima Apuado Mary U George U Anthony Dotreza Bulema Abu Anthony Abuado Sorima Dom Mary U Louis Udes Dotes Mary Unate U Stephen U Selwan Paul Peter on Bema U Domene Yangoma Udets Umike Dom Mary Ne Swimyumai when you enter Down Yima Dadmi Yama Down Kenjin. Uso Siri ne Dori Cheroma Gwelundu to imi ne da Uloreno Iguinyemia Tara Duka Tena Kanzaya Shizeye Paginji Henry Antoni Iguinyen Tara Duka Tena Kanzaya Shizeye Christina Marie Mark Down Kenjin U Henry Antoni Iguinyen Tara Duka Tena Kanzaya Shizeye ne Nyengerin Shido Winyemia Adre Gabriel Mary name on the mammy, I'm not down canton. Jesusian Pagan U Henry Antony Ewinian Tara Duca Tena Kanzaya Shizia, Bridget Kinkim Yama down canton. Daniel Minchawe in a set down nip yam winnie at the other king at Jesu Dengen and Jesu Ramia select Kanzaya Shizia. Get the rent, did the poi Jemma Y Gamuzi and Dread down canton. Usavia, Emma, and Conalab, and I do even yen Tarani, the Chenyashi, and Dread Down Kenjin. Dream, be who the young is.
ဘုရားသခင်သူနှင့်ငြိမ်းချမ်းရေးစာချုပ်ချုပ်ဆိုရန်သူကိုအကြည်မူရခံချတော်မူပြီးယဟန်တို့၏ဘုန်းကျက်တည်းကိုထာဝရဆင်မြန်ပေးတော်မူသည်။ ဒီယဟနာကြီးရဲ့ပွင့်နာမကိုခံယူထားကြတဲ့ယဟန်ပုဂ္ဂိုလ်လူပုဂ္ဂိုလ်အားလုံးတို့တွေလေတတိယဆုတောင်းပေးမယ်မိစတရားတောင်းခံထားတဲ့ရည်ရွယ်ချက်များနဲ့ယခုမိစတရားတော်မြတ်မှာပါဝင်ပူဇော်ကြမယ်ညီကိုမောင်နှမတယောက်စီတယောက်စီရည်ရွယ်ချက်များကိုလေဖျားရှင်ရဲ့ပလင်ရှင်မှာအတူတကွာတင်ပူဇော်ကြမယ်ဒါပြင်ကာယဤဒုက္ခဝိညာဉ်ဤဒုက္ခစိတ်နှလုံးရဲ့ဒုက္ခ အမျိုးမျိုးသောဒုက္ခများကိုခံစားနေရသောပုဂ္ဂိုလ်များဝမ်းရည်တွေရုန်းကန်လှုပ်ရှားနေရသောပုဂ္ဂိုလ်များယောဂဝေဒနာခံစားနေရသောပုဂ္ဂိုလ်များအားလုံးတို့လည်းအတူတကွတတိယပြီးဆုတောင်းပေးမယ်ဖျားရှင်၌အိပ်ပျော်သွားကြပြီးကုန်သောပုဂ္ဂိုလ်များနှင့်ငရဲငင်၌ပြစ်ဒဏ်ဆက်ပြင်းနေကြရသောပုဂ္ဂိုလ်များဆုတောင်းပေးဖို့ရန်တွင်မြေလျော်ခြင်းခံနေရသောပုဂ္ဂိုလ်များအားလုံးတို့လည်းအတူတကွတတိယပြီးတော့ပူဇော်ပ
ยามาดอมยานายอาเมนเยซูคริสต์ตอทะคิงเจซูรอพระญาศีมิตรตาโรเนตันศีโนวินญโนพระอีเมตตาหายะดอรุติเตนโนอาลองเนตุสิบาสิกุรอยวินเนเลสิบาสิญีโกมานมาปาวโนมุญญะตอมิสาเตยารอเมียปูโซจินคันนาတွင်ไทจันซัวปาวินจินปะนายันปินเซนโนอาภิญ ကိုယ်စီအပြင်များကိုဆစ်ဆဲ၍ဝန်ခံကြစို့ကျွန်ုပ်သည်စေနုပ်စေနုပ်ပြင်၎င်းဝတ္တရားပြည့်ွယ်ခြင်းတို့ပြင်၎င်းလွန်စွာအပြည့်အမြဲကြောင်းကိုအနန္တကိုရောရှင်ဖျားသခင်နှင့်အသင်ကြီးကိုမောင်းနှောပေါင်းတို့အားကျွန်ုပ်ကိုခံပါသည်ကျွန်ုပ်ဖြစ်ကျွန်ုပ်ဖြစ်ကျွန်ုပ်ဖြစ်ကြည်လာပါသည် တို့ဖြင့်မြတ်သောဆင်ညာမာရီယာတရားယနာပေါင်းတို့နှင့်အသင်ကြီးကိုမောင်းနှမပေါင်းတို့အားကျွန်ုပ်ကိုဖျားသခင်နှင့်ဆုတောင်းပေးကြပါမည်အကြောင်းကျွန်ုပ်ကြောင်းဝင်ပါသည်အနန္တတကူတော်ရှင်ဖျားသခင်သည်ကျွန်ုပ်တို့ကိုတနာတော်မူသည်ဖြင့်အပြစ်များကိုခွင့်လွှတ်တော်မူ၍သာဝရအသက်ချမ်းသာသူခေါ်ဆောင်တော်မူပါစေအာမင်ဖျားသခင်တနာတော်မူပါဖျားသခင်တနာတော်မူပါ ခရစ်တော်သခင်တနာတော်မူပါခရစ်တော်သခင်တနာတော်မူပါဖျားသခင်တနာတော်မူပါဆုတောင်းကြစို့အိုသာဝရဖျားသခင်ကိုရောရှင်ဤတမန်တော်ကြီးများတည်ဟုသောကြောက်ဆောင်ပေါ်တွင်ခိုင်မြဲစွာတည်ဆောက်ထားသောကိုရောရှင်ဤသာသနာတော်ကိုငရဲတကားတို့သည်မြည်သည့်အခါမျှအောင်မြင်ရန်ခွင့်ပြုမည်မဟုတ်ပါသောကြောင့် မမြတ်သောယဟန်မင်းကြီးရှင်လေးအိုဤထက်ဆင့်စုပန်တောင်းလျှောက်ခြင်းအပြင်သာသနာတော်အားကိုရောရှင်ဤတမန်တော်၌တည်ကြည်ခိုင်မြဲစေဖြင့်ထာဝရညဉ့်ဉျင်းခြင်း၌ကာကွယ်စောင့်ရှောက်ခြင်းရရှိစေတော်မူပါကိုရောရှင်နှင့်အတူတန်ရှင်သောဝိညာဉ်တော်မြတ်၌တဆူသည်သောဖျားအဖြစ်ကာလဆက်ဆက်အသက်ရှင်တော်မူ၍စူးစံတော်မူသောကိုရောရှင်ဤသားတော် တပည့်တော်တို့၏သခင်ယေရှုခရစ်တော်ဖျားရှင်အားအမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်ပညာပါရမီကျမ်းအခန်းကြီး6အငယ်1မှ17အထိဘာသာတရားနှင့်ဆိုင်သောသစ္စာတမာရီမရှိလျင်စိတ်မှန်သောဉာဏ်ပညာလည်းမရှိချေရှင်ဘီရင်တို့နားထောင်ကြလော့ နားလေသဘောပေါက်ကြလောကဘာမြေကြီးစွန့်တိုင်အောင်တရားစီရင်ရသောတရားသူကြီးများတို့တင်ယူကြလောလူမြောက်များစွာတို့ကိုအုပ်ချုပ်ရ၍နိုင်ငံများစွာကိုအုပ်ဆိုးရသောတင်တို့နားကိုစွန့်၍တတိပြုကြလောအဘယ်ကြောင့်ဆိုသောတင်တို့၏ဩဇာအာဏာသည် ဖျားသခင်မှထာမလာ၏တင်တို့၏အချုပ်ချအုပ်ဆိုးမှုသည်အမြင့်ဆုံးသောအရှင်သခင်ထာမဖြစ်၏ကိုရောသည်တင်တို့၏လောက်ရမြားကိုစစ်ဆေး၍တင်တို့၏အကြံစီများကိုစီစစ်တော်မူလိမ့်မည်တင်တို့သည်ကိုရော၏နိုင်ငံတော်တွင်ကိုယ်စားလှယ်အကြီးအမှုများဖြစ်ကြတော်လဲ ဖြောင့်မတ်မှန်ကန်စွာတရားမစီရင်ကြ။တင်တို့သည်တရားဥပဒေကိုလည်းမလိုက်နာ။
Piyadakin aluro taile mashaulanja. Kurodi tenogu lemianswa. Chamwefwe apshi. Pele mi. Amyena shido duru apodwe. Deyasi and chindi yoti a jayao le mi. Neja do duru ma. Tanagruna roja. Apima quinuk ching kayale mi. Dodo. ခေါ်အာကြီးတော်သူတို့ကိုပြင်းထန်စွာပြစ်ဒဏ်ချမှတ်လိမ့်မည်အကြောင်းမူကားလူခတ်သိမ်းတို့၏အရှင်သခင်သည်မျက်နှာလိုက်ခြင်းမရှိကြီးမားထဲဝါခြင်းကိုလည်းကြောက်ရွံ့ထိတ်လန့်ခြင်းမရှိချေအဘယ်ကြောင့်ဆိုသောကုရောသည်ကြီးသူငယ်သူမခွဲကြဘဲတူညီစွာယေရှုဆောက်ရှောက်တော်မူသောကြောင့်သည်သို့သော တကိုးကြီးသူတို့အပေါ်ကိုရောတီပိုမိုတိကျစွာစီရင်လိမ့်မည်ထို့ကြောင့်အသင်ဘီရင်တို့သင်တို့သည်ဉာဏ်ပညာကိုတန်ယူလေ့လာခြင်းဖြင့်အပြစ်ကိုမကျိုးလိုမှုစေရန်ရည်ရွယ်ငါပြောဆိုခြင်းဖြစ်၏တန်ရှင်မြင့်မြတ်သောပညာဥပဒေကိုတန်ရှင်းစင်ကြယ်စွာထိန်းသိမ်းဆောက်ရှောက်သူမှ သူတို့အားသူတော်စင်များဟုတတ်မှတ်လိမ့်မည်ဤတိတို့ကိုလေးလာသင်ယူတော်သူသည်မိမိအတွက်ခုခံကာကွယ်ပေးခြင်းခံရလိမ့်မည်ထို့ကြောင့်ငါ၏စကားကိုကြားနာလိုသောဆန္ဒရှိကြလောတန်းတကြလောသင်တို့သည်လေးလာစီးပုခွင့်ရကြလိမ့်မည် ဖျားသခင်နှုတ်ကပတ်တော်ပေသည်ဖျားသခင်အားကျေးဇူးတင်ပါသည်ဆာလံသခြင်းအေးကျူးခြင်းတန်ပြန်အိုဖျားသခင်ကြွလာတော်မူ၍ကဘာမြေကြီးကိုတရားစီရင်တော်မူပါအိုဖျားသခင်ကြွလာတော်မူ၍ကဘာမြေကြီးကိုတရားစီရင်တော်မူပါအားငယ်သောသူတို့နှင့်ဖတ်သူတို့ကိုကာကွယ်ကြလောစည်ရင်သားတို့နှင့်ဖိနှိပ်ခံရသောသူတို့ကို အခွင့်ရမြတ်ကိုထိန်းသိမ်းဆောက်ရှောက်ကြလောအားငယ်သူတို့နှင့်ချိုးတဲ့သူတို့ကိုကယ်စေလောရုပ်မာသောသူတို့၏လက်မှထိုသူတို့ကိုလွတ်မြောက်စေလောတံပြန်အိုဖျားသခင်ကြွလာတော်မူ၍ကဘာမြေကြီးကိုတရားစီရင်တော်မူပါငါဆိုသည်မှာသင်တို့သည်ဖျားများဖြစ်ကြ၏သို့သောသင်တို့သည်တာမန်လူသားများနီးတူတည်ကြရလိမ့်မည် အခြားသောအုပ်စိုးသူများနီးတူသင်တို့သည်လည်းကြဆုံးကြလိမ့်မည်တံပြန်အိုဖျားသခင်ကြွလာတော်မူ၍ကဘာမြေကြီးကိုတရားစီရင်တော်မူပါအာလေလုယာအာလေလုယာအချင်းနှင့်အမျိုးမျိုးတို့၌ဖျားသခင်အားယေရှုချီးမွမ်းကြလောအကြောင်းမူကားဤသို့ပြုခြင်းသည်ခရစ်တော်ယေရှု၌သင်တို့အတွက်ဖျားသခင်အလိုတော်ပင်သည်အာလေလုယာ ဖျားသခင်သည်တင်တို့နှင့်ရှိပါစေကိုရောဤဝိညာဉ်နှင့်လည်းရှိပါစေရှင်လူကာဤဝိညာဉ်ကြီးကြမှာထုံထုံသောကြမ်းထုတ်စကားသည်အိုဖျားသခင်ကိုရောရှင်အားဘုန်းတော်ကုံတော်ရှိပါစေရှင်လူကာဤဝိညာဉ်ကြီးကြံအခန်းကြီး18အခန်းငယ်17မှ19အထိဖတ်ကြပါမယ်ကိုရောသည်ဂျေရုဆလင်မြို့သို့ကြွသွားတော်မူစဉ်ဆမာရိယနှင့်ဂါလိလိယာနယ်ဆက်တလျှောက်ကိုဖြတ်သွားတော်မူ၏ ရွာတရွာသို့ကိုရောဝင်တော်မူသောအခါအနာကြီးယောဂသည်ဆေဦးနှင့်တွေ့ဆုံ၍သူတို့သည်အဝေးတွင်ရပ်နေကြလျက်ဆရာသခင်ယေရှုကျွန်ုပ်တို့ကိုတနာတော်မူပါဟုကြေလောင်သောအတန်ဖြင့်တောင်းလျှောက်ကြ၏ကိုရောသည်သူတို့ကိုမြင်တော်မူသောအခါသင်တို့သွားကြ၍သင်တို့ကိုယဟန်တို့အားပြကြလောဟုသူတို့အားမိန့်တော်မူ၏သူတို့သည်လည်းယဟန်တို့ထံသို့သွားကြစဉ်စင်ကြယ်ခြင်းသို့ရောက်ကြလေ၏ သူတို့တွင်တယောက်သည်မိမိပျောက်ကင်းချမ်းသာရာရာကြောင်းကိုမြင်သောအခါဖျားသခင်၏ဖုန်းကုံတော်ကိုကြေလောင်စွာအော်ဟစ်ချီးမွမ်းလျက်ပြန်လှည့်လာ၏ထို့နောက်သူသည်ယေရှု၏ခြေရင်း၌ပြတ်ဝစ်လျက်ကိုရောအားယေရှုတင်လေ၏ဤသူသည်ကဆမာရိယလူမျိုးဖြစ်၏ယေရှုကလည်းဆယ်ယောက်သောသူတို့သည်ပျောက်ကင်းစင်ကြယ်ခြင်းသို့ရောက်ကြသည်မဟုတ်လောကြံသောကိုယောက်တို့သည်အဘယ်မှရှိကြသနည်း ဖျားသခင်၏ဖုန်းတော်ဂုံတော်ကိုချီးမွမ်းရန်ဤလူမျိုးသားတို့ဥမှတပါပြန်လာသူတယောက်မျှမရှိသလောဟုမိန့်တော်မူ၏ထို့နောက်ကိုရောကသူတို့အား
tin ta yu twa lo tin yong ji jin di tin go kae tin le bi hu mait naw mu yi idi ga khrit daw thakin yi myat daw ewin gi di tia daw bi di o khrit daw thakin kro shin a chin mon daw pa na shi ba si chan na ya de nok ka bat daw go a mi pyu pi daw ma tu ye bwa atat ta ma ka ya win yin na phya daw jesus daw khan sa ya aw a tu tu kwa thau shu ja me lu ye bwa atat ta blaw thi shi ma le du tiaw si tiaw si ma di loka go tha khe pi daw ma twa ya de twa ya me a chein shi de da cha mu lo loka ma atat shin le ye ni thai ne a chein ma takhin phya ne paung sat pi daw bwa atat ta go a kaung song shin tan nai aw chu sa a thau ya de ဖရာရဲ့အလိုတော်အတိုင်းသွားနိုင်အောင်ကြိုးစားရတယ်။ဖရာရဲ့အလိုတော်ဟာနှုတ်ကပတ်တော်မှာသူ့ကိုဖော်ပြထားပြီးသားဖြစ်တယ်။ဒါကြောင့်နှုတ်ကပတ်တော်နဲ့ယဉ်ကြီးကျွမ်းဝင်အောင်လုပ်ပြီးတော့မှသခင်ဖရာရဲ့လမ်းတော်ဘုကိုရှောက်လန်းနိုင်အောင်ဘဝတက်တာကိုကြိုးစားအားထုတ်ပါ။ဒီကနေ့ယဟန္တာယဟန္တာယဟန္တာလို့ဖြစ်သွားကြတဲ့ပုဂ္ဂိုလ်ဒီပန္နမြကသူ့လိုပဲလောကမှာအသက်ရှင်နေထိုင်ပြီးယုံကံလှုပ်ရှားကြတယ်။ဒါပေမဲ့သူတို့ရဲ့အသက်ရှင်နေထိုင်ယုံကံလှုပ်ရှားမှုမှာဖျားသခင်နဲ့ပေါင်းဆက်ပြီးတော့အသက်ရှင်နေထိုင်ရုန်းကန်လှုပ်ရှားခဲ့တဲ့အတွက်ကြောင့်မလို့ဒီကနေ့အတူတူကပြန်ပြီးတော့တရားကြီးညူရတယ်ပြန်ပြီးတော့အတူယူရတဲ့ပုံကိုယ်ဒီဖြစ်နေကြတယ်။ဒါကြောင့်တို့တယောက်စီတယောက်စီအတွက်လဲယဟန္တာဖြစ်ဖို့ရန်အတွက်လမ်းခီးတွေယဟန္တာဖြစ်ဖို့ရန်အတွက်ဖော်ပြပေးထားတဲ့အရာတွေအများကြီးရှိတယ်။ကိုယ်နဲ့ကန့်ညီမဲ့ကျင့်စဉ်တွေကိုကျင့်ကြံစူးစမ်းအားထုတ်ပြီးတော့မှသခင်ဖျားရှိကိုသွားနိုင်အောင်စူးစမ်းအားထုတ်ပါ။အဲ့တော့လောကမှာအသက်ရှင်နေတဲ့အချိန်မှာတို့အတွက်ပထမအဦးဆုံးတစ်ချက်ကပါလဲဆိုလို့ရှိရင်ကိုရှင်ကိုစစ်ဆေးဖို့အရေးကြီးတယ်။မကြာခဏကိုရှင်စစ်ဆေးပါ။တို့ရဲ့ဘဝမှာဘာတွေကမှားနေလဲ၊ဘာတွေလိုအပ်သေးလဲ၊ဘာတွေဖြစ်ဖို့လိုသေးလဲဆိုတာကကိုကိုကိုတည်တည်ချာချာသိမှဒါတွေကဖြစ်နိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့ပထမတစ်ချက်ကတည်တည်ချာချာကိုရှင်စစ်ဆေးခြင်းအရေးကြီးပါတယ်။တည်တည်ချာချာကိုရှင်စစ်ဆေးတဲ့ပုံကဟာမိမိရဲ့လိုအပ်ချက်နဲ့အားနည်းချက်များကိုကွက်ကွက်ကွင်းကွင်းမြင်ပြီးတော့မှဖះနဲ့ပို့ပြီးတော့မှပေါင်းဆက်လာနိုင်တယ်။အဲ့တော့ပထမတစ်ချက်ကိုရှင်စစ်ဆေးခြင်းအရေးကြီးတယ်။ဒုတိယတစ်ချက်ကဘာလဲဆိုတော့ဆုတောင်းမေတ္တာ။ဆုတောင်းမေတ္တာသည်ကက်သလစ်ခရစ်ယာန်တို့ရဲ့ဘဝတက်တာမှာမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်။ဆုတောင်းမေတ္တာဆိုတာဈေးဝယ်စည်းရင်းတင်တယ်လို့ဖះကိုဘာလို့လဲဘာလို့လဲဟိုဟာလှုပ်ပြီးပါဟိုဟာလှုပ်ပြီးပါဒီဟာလှုပ်ပြီးပါပြောနေတာမဟုတ်ဘဲနဲ့ကိုယ့်ရဲ့ဘဝတက်တာမှာဖះသခင်ရဲ့အလိုတော်ဟာဘာလဲဆိုတာကိုရှာဖွေခြင်းကိုဆိုလိုခြင်းဖြစ်ပါတယ်။အဲ့တော့ဖះနဲ့ကောင်းမွန်စွာပေါင်းဆက်ဆူတောင်းထားတဲ့ပုဂ္ဂိုလ်ဟာမိမိရဲ့ဘဝတက်တာမှာလိုအပ်တဲ့အရာတွေကိုကောင်းမွန်ပြည့်စုံအောင်ဖြည့်ဆည်းနိုင်မှာဖြစ်တယ်။ဒါကြောင့်မလို့ယဟန္တာဖြစ်ခြင်းတဲ့ဆိုရင်ဖះနဲ့ပို့ပြီးတော့နှီးခြင်းတဲ့ဆိုလို့ရှိရင်ကိုရှင်စစ်ဆေးခြင်းနဲ့ဆူတောင်းမြတ်တာဒီဟုသောတောင်းပန်တစ်ဖက်နဲ့ပြန်တမ်းမယ်ဆိုရင်ဖះရှိကိုလုံးဝဒိဋ္ဌရောက်ပါလိမ့်မယ်လို့အားပေးတိုက်တွန်းခြင်းနဲ့လိုအပ်တဲ့ကြီးစွာများကိုမိစားတရားတော်များမှာဆက်လက်ပြီးတော့တောင်းခံကြရအောင်။ညီကိုမောင်နှမအပေါင်းတို့ကျွန်ုပ်နှင့်သင်တို့ဆက်ကပ်သောဤပူဇော်တက္ကရာကိုအလုံးစုံကိုတက်နိုင်တော်မူသောအဖခမီးတော်ဖျားကြီးပြူစွာလက်ခံတော်မူပါရန်ဆုတောင်းကြပါဖျားသခင်ဘုံတော်ကုံတော်ကိုချင်းမွန်ထောပနာပြုခြင်းက၎င်းဖျားရုန်နှင့်တန်ရှင်သောသာသနာတော်တစ်ခုလုံးကြိုးခမ်းဆောင်ရခြင်းက၎င်း
ကရိုင်လာကျင်စကတော်ပူဇော်တကာယကိုဖပါပြသခင်လက်ခံတော်မူပါစေ။ဩဖျားသခင်ကိုရောရှင်ဤသူစုသည်နေရာတကာ၌တူပါမြပြ၍ကိုရောရှင်ဤအုတ်ထင်းတော်မူခြင်းအောက်၌သူထင်းတို့သည်လည်းကိုရောရှင်နာမတော်၌နှစ်သက်မြတ်နိုးပွေတော်သူထင်းများဖြစ်လာနိုင်ကြယင်။ဤနေရာ၌ဆက်ကကြသောပူဇော်တကာယများအပြင် ကိုယ်တော်ရှင်ဤသာသနာတော်ပေါ်ကရုဏာတော်အလင်းတက်ရောက်စေတော်မူပါမည်အကြောင်းတပည့်တော်တို့၏သခင်ခရစ်တော်ဖျားရှင်ကိုအမိပြု၍တောင်းလျှောက်ကြပါသည်ဖျား။အာမင်။ဖျားသခင်သည်သင်တို့နှင့်ရှိပါစေ။ကိုယ်တော်၏ဝိညာဉ်နှင့်လည်းရှိပါစေ။ဖျားသခင်အားအာယုံပြုကြလော။အာယုံပြုလျက်ရှိကြပါသည်။သင်တို့၏ရှင်ဖျားသခင်အားယေရှုတင်ကြစို။ယေရှုတင်၌ကြားလာပေသည်။ အလွန်တန်ရှင်းစင်ကြယ်တော်မူသောအဖဖျားကိုရောရှင်ချစ်မြတ်နိုးတော်မူလာသောသားတော်ခရစ်တော်သခင်အားဖြင့်ကာလဒေသမရွေးအစဉ်မပြတ်ယေရှုဆက်တင်ခြင်းသည်တပည့်တော်တို့၏ကယ်တင်ခြင်းချမ်းသာအတွက်အမှန်မြင်ပြုသင်ပြုအပ်တော်မူဖြစ်ပေသည်ကိုရောရှင်သည်နှုတ်ကပတ်တော်ဖြစ်တော်မူသောသားတော်ဖျားယေရှုခရစ်တော်သခင်အားဖြင့်အရာခတ်သိန်းတို့ကိုဖန်ဆင်းတော်မူ၏အပြစ်မှရေနှုတ်တော်မူသောသခင်နှင့်ကယ်တင်ရှ
Yasin Meroma, Pomin Jin Kayado Mui. Kuroshi, Lurom Yako, Pizido Mui, Tanshino Lumunuero, Yashi, Zido Muyari, Taro Piadi, Tijin, and now Pergo, Piatta Domu, Shimbian, Tamia Chingo, Tinsha, Zido Muya, Lunga, Lawaka, Diamond Night Doka, with an Arago, Songdai, Cantano Mukei. Topi, the Jay Hana to Rodumia Bano near to the Vido Rudi. Crossing, phone, no go, no go, chimon top and up you jolly, the dandy, chewy, joy, jolly, ma. Tension on we, come in, boy, cherry, shame, piada, candy, tension on we. Come in, easy, crossing, phone, no go, no need, dinner, yes, he. And you saw no, yeah, I was on up to see the tea. Tension, no more of me, and I tell our own dog, crossing, they mean like she don't we. ញញសំណយ៉ាងណៃហូសានាភិសិទ្ធិតាន់ရှင်មុំញាមុហុធម្យរុយមូលាយិនភិតតមុវេតោអូရှင်ក្រោះရှင်ទីឯកមន្តាន់ရှင်តមុបាអ៊ីទុភិយឿយឥបុសោតកាយាមះបោក្រោះရှင်វិញ្ញណោញាគូមុនិនជាសិនតិកេតុតសិនសិយឿយតាន់ရှင်ជីរមុជាអភិឥបុសោតកាយាមះទីតិភិតតរុភូយេស៊ូគ្រីស្ទតទេខិនឥ ตาดอเนอตุยดอဖြစ်လာစီတော်မူရန်လို့ငါတပည့်တော်တို့တောင်းချပါသည်ယေຊູခရစ်တော်သခင်သည်အနန္တရှင်ခံရ၍မိမိအလိုတော်ရင်းတိုင်းဒုက္ခဝေဒနာခံထမ်းတော်မမူမီမုံကိုယူတော်မူ၍ယေຊູတင်တော်မူပြီးသည်ဖဲ့တော်မူ၍မိမိတပည့်တော်ကြီးတို့အားပေးလျက်မိန့်တော်မူသည်ကာတင်တို့အားလုံးဤအရာကိုယူ၍စားကြလောဤဒီကာတင်တို့အဖို့အနန္တခံရမည်ငါဤခန္ဓာကိုဖြစ်သည်တည်း ဤနေသူညစာစာပြီးနောက်ဖလားတော်ကိုလည်းယူတော်မူ၍တဖန်ကျေးဇူးတင်တော်မူပြီးလျှင်မိမိတပည့်တော်ကြီးတို့အားဖလားတော်ကိုပေးလျက်မိန့်တော်မူသည်ကာတင်တို့အားလုံးဤဖလားတော်ကိုယူ၍တောက်ကြလော့ဤဒီကအပြင်းများကိုချွတ်လွှတ်ခြင်းလို့ငါတင်တို့နှင့်လူများဖို့တွန်းလောင်းခံရမည်ထာဝရပရိညင်သည်နှင့်ဆံရငါဤသွေးတော်ဖလားဖြစ်၏ငါကိုအောင်းမေတရိယာခြင်းငါဤအမှုကိုပြုကြလော့ Nanela do Yongji ya chepi di. O the king, Kuroshin, the pan, Jalaram, the tail. Kuroshin, the canomuchingo, the viro, Jujo Jayu. Kuroshin, Simeon, Tamya domuchingule, the viro, Wunkan Javadi. Dopi, O papia, Kedo the king, the canomujin, Simeon, Tamya domuchindo, go, Almi, the diajalie. The video at the video mono, getting in China, video palaro, grossing up, puzo japati. Shimia moto, and I mood or time you can go to video to up, eat another, muto jump, grossing up, Jesus in japati. Creator the king, a dad on the video group, being you jado, the video to go, dancing or winning up here, up in the long, the wadi, pisido, move on me jow, new doa, the naro, mea, can japati, pia. Oh, papia, Gavada Manoshi, grossing, dad naro, good, the riado, move on.
ဒီတော်တို့၏ပုဂ္ဂိုလ်ဟံမင်းကြီးဖရန်စစ်အရှင်သူမြတ်တပည့်တော်တို့၏ဆရာတော်ကြီးများခတ်သိန်းကုံတော်ယဟန်တန်ဃာတော်တို့နှင့်အတူတကွာဤသာသနာတော်ကြီးကိုချစ်ခြင်းမေတ္တာနှင့်ပြုဝါစီတော်မူပါဤဘဝမှာကိုရောရှင်သိမ့်ပိုက်တော်မူသောဖဆရာတော်ကြီးကျွမ်းဆန်းရှင်နှင့်တကွာမိသားတရားတောင်းခံထားကြသောပုဂ္ဂိုလ်များအားလုံးနှင့်ကိုရောရှင်မြတ်ဖရန်၌အပြည့်တော်သွားကြ၍ငြိမ်ငြိမ်၌အပြည့်တန်ဆ
ဒီနေ့ဒီနေ့ ยะหันนาตุรโตตุเมียปองโนณีตุตุกะทาวระตะศีญญ์ชันนาโกมวยคันไทตุเมียผิดจาติยะกรอศีญพยาอิพ้องหนอกงหนอโกชิมมนทอปนาปุจาอั้นต้องงาตะบิดอโตอาลองโกสอมมะตะนาโดมูบากรอศีญีต้าโดคริสโตทะคินอาภิ่นต้องชอกจาบาติ ခရစ်တော်သခင်အားဖြင့်ခရစ်တော်သခင်နှင့်အတူခရစ်တော်သခင်၌အိုနန္ဒတကူတော်ရှင်ဖခမီးတော်ဖျားကိုရောရှင်သည်တန်ရှင်သောဝိညာဉ်တော်မျက်နှာတလုံးတော်ဤခတ်သိမ်းကုန်သောယုသေးခြင်းနှင့်ဖုံးတော်ကုန်သောပန်းကိုကာလဆက်ဆက်စူးပိုင်တော်မူပါသည်ဖျားအာမင်သခင်ဖျားဤအမိန့်တော်ကိုနာခံလျက်ကိုရောရှင်မြတ်ဖျားကိုရောတိုင်းစီရင်တင်ကြားတော်မူသောပတ္ထနာတော်ကို ရဲဝံစွာရွတ်ဆိုကြစို ပြေရိတ်မြောက်လဲခွင့်လွတ်တော်မူပါနောက်ဆက်ခြင်းမူရ၌ပြေရိတ်ကိုပါဝင်ခြင်းရှိစေပါလျက်မကောင်းသမျှနှင့်ကင်းလွတ်စေတော်မူပါအိုဖျားသခင်တပည့်တော်တို့၏ကယ်တင်ရှင်ယေရှုခရစ်တော်သခင်ကြွလာတော်မူခြင်းနှင့်ထာဝရသုခချမ်းသာကိုစောင့်မျှော်နေကြသောတပည့်တော်တို့အားယခုကာလတွင်ငြိမ်းချမ်းခြင်းကိုကြီးပြုစွာပေးတော်မူပါတပည့်တော်တို့ကိုသနာတော်မူသဖြင့်မကောင်းမှုသမျှမှကယ်တင်တော်မူပါ အပြည့်ဒုစရိုက်မှာအစဉ်ကင်းလို့စီ၍ဆင်းရဲဒုက္ခပေါင်းမှလည်းကာကွယ်တော်မူပါအကြောင်းမူကားရှင်နိုင်ငံတော်တကူအနုဘော်တော်နှင့်ဘုန်းတော်ကုန်းတော်ကိုကိုရရှင်တပါးရီးတလင်ကာလဆက်ဆက်စိုးပိုင်တော်မူပါသည်ဖျားတင်တို့ဖို့ငြိမ်းချမ်းခြင်းကိုငါထားပေး၏ငါ၏ငြိမ်းချမ်းခြင်းကိုတင်တို့ဟာငါပေး၏ဟုတမန်တော်ကြီးတို့ဟာမိမ့်မွတ်တော်မူသောအိုယေရှုခရစ်တော်သခင်တပည့်တော်တို့၏အပြည့်ဒုစရိုက်
Muba. Kala sese tashin susan no mudo ocean pia. Amen. Piatkin yin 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 di tino alo nis in Shibazi. Grai yin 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 Shibazi. Tino chin yin po yin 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 malaknago, kanan java. Loka apiku. Sidong do tara piai dungero, tibiro rugu tanara muba. Loka, ตรงเงรอยญาษาสาบွဲတော်သူဖိတ်ခေါ်ခြင်းခံရတော်သူတို့သည်မင်္ဂလာရှိကြ၏ Then
Yakuma Muga Sacrament to Yanai, Gorogo Bing and Quimishi de Pi, say up and now Gorogo Bing and on a Jizado Lusana Shibadi, Gorogo Tano in a long night, Jimmy Yavi the Gedo, Gorogo Bound Pemino Chimpubadi, Gorotama de Pampian, you quake and on a Quimpiro Mugan in the Kim Yapia. Amen. ຈင်ໂຕດີງ້າກູ
สุดาวจ้าสูโอพยาตะเคียนกรอชินตาธนารอดีปยัตตาไขมาดอเป้ไก่ลั้นญุมูคันยะอยู่ลุละเชิงโกอศีปูฤยคันษานัยยันนี่ตีแจ้งไขเมดอบาตาเตียรอ၌เสร็จละจีนีนัยยันอีตันศีดอบอสินอาหารภิญกรอชินจุ้มวยทาดอทูตาธนารอโก กรุณาโรนี่สีมันโนมุบามีอาจารย์ตะบี้ดอโลอิตะเคนคริสต์ดอพระยาศีอาอมีปิ่วอยู่ต้องชอบจาบาดีพระยาอาเมนพระยาทะเคนนี้ตินโนเนี่ยสิบาสิพระอยู่เวเนเลสิบาสิอนันตรโกดอศีพระดอมุดอทาวระพระยาขมี้ดอตาดอตันศีดอวินญโนพระยาทีตินโนอากางจีเปดอมุบาสิดออาเมน มิสาเตียปูโซจินอคันนาปิบาบีญิงเตชินเนพระยาทะคินอาอสีคันเยอตุตะกวาตวาจาบาสุพระยาทะคินอาเจซุติมาติอมิมะมาปิอตั่วสุตองเมตตาสัจจวะลาตะกุลองโกอัลเวพันสินอุชุตตอมุโตโอปะเมสวาพระยาทะคินติวิอรีนิเมมานักงานโนญิงจันตายาปิพึนโยตตัสเซยันตองชอบจาบาติ အောက်ချုပ်သူရဲ့ဇင်နာတရားအဖြစ်၎င်းတိုင်းလူပြည်သားအားလုံးကိုယောသားဖြတ်မှတ်ခြင်းအဖြစ်၎င်းတိပရိပြည်တော်စုကြည်ကိုစီလုံးခြင်းနှင့်တရားမျှတခြင်းတို့၌တိုးတက်စေတော်မူပါစိတ်ကောင်းလုံးအောင်ရှိခြင်းနှင့်မိမိလူမျိုးကိုချစ်မြတ်လို့သောစိတ်ထားသည်မတူညီသောအယူအဆများအထင်မြင်လွဲမှားမှုများနှင့်မုန်းတင်မှုများကိုကျော်လွှားအောင်မြင်နိုင်ကြောင်းတိုင်းလူပြည်သားအားလုံးတို့ကိုသိမြင်နားလည်စေတော်မူပါ အတူတကွာလက်တွဲနေထိုင်ချခြင်းဖြင့်ငြိမ်းချမ်းသာရခြင်းရရှိကြပြီးအစဉ်ဖွင့်မျိုးတိုးတက်စေတော်မူပါကရောရှင်မတော်မြည်သူတူတယောက်ကိုမြခလုံးအားကိုးစရာမရှိပါတော့ကြောင်းငြိမ်းချမ်းသာရခြင်းကိုယခုခါသမယနိုင်ကျွယ်ဝစွာပေးသနာတော်မူပါဟုငြိမ်းချမ်းညွတ်စွာတောင်းလျှောက်သနာခံကြပါသည်တဘာဝပေးဝမြဖြစ်ကြသောမိပေလေးပေ ကလျာဏ်ပေးနှင့်ကာယောဂပေးအန္တရာယ်အပေါင်းတို့မှာတပည့်တော်ကိုကာကွယ်တော်မူပါလူတို့၏မုန်းတရားမှဖြစ်ပေါ်လာသောပရိပခဖြစ်ခြင်းခိုင်ရန်ဖြစ်ပွားခြင်းနှင့်စစ်ပေးရန်တို့မှကင်းလွတ်ကြပြီးမေတ္တာတရားပွားများသောတိုင်းနိုင်ငံတစ်ခုဖြစ်လာစေတော်မူပါမည်အကြောင်းတပည့်တော်တို့တောင်းလျှောက်ကြပါသည်ဖျားအာမင် ကိုယ်ဆောင်တကြားဖူအပ်သည့်မြတ်တာဖျားရှင်ကမင်းတို့ရှိရင်ကျွန်တို့ကိုယ်ဆောင်သောတကြားကျွန်တော်အနည်းငယ်ပြဆုံးမသွန်သင်ကြည့်ရှုဆောင်မှာတော်မူပါအာမင်ခမည်းတော်သားတော်သရှင်တော်ဝိညာဉ်တော်၏နာမတော်မြတ်၌အာမင် Oh,
say.